fa so fa mi တွေတို့ဖြစ်ပါတယ်ဘယ်ဘက်လက်နံပါတ်များမှတ်ရအောင်3 ညာလက်အတွက်လက်နံပါတ်မှတ်ရအောင်3 ပေါင်းမယ်ဆိုရင်ဒီရှပ်ရှိတဲ့နေရာကိုအဲ့ဒီဒိုရီမီဖာဆိုဖာမီတွေတို့လိုက်ပြီးမယ်C အတွက် C sharp အတွက် D အတွက် D sharp အတွက်ဘယ်လက်အတွက်လက်နံပါတ်5 4 3 ညာဘက်လက်အတွက်လက်နံပါတ်1 2 3 4 5 4 3 လက်နံဖက်ပေါင်းမှဆိုရင်ဒီ E ရှိတဲ့နေရာကိုအဲ့ဒိုရီမီဖာဆိုဖာမီတွေတို့ပြန်ပြီးမယ်
လက်နံပါတ်1 2 3 4 5 4 3 2 1လက်နှစ်ဖက်ပေါင်းမယ်ဆိုရင် F ရှိတဲ့နေရာတွေမှာဒိုရေမီဖာဆိုဖာမီတဲ့တို့ပြန်တီးမယ်အတွက် C sharp အတွက် E D အတွက် D sharp အတွက် E အတွက် F အတွက်ပြန်ချိန်မယ်ဘယ်လက်အတွက်လက်နံပါတ်4 3 2 1 3 1 2 3 4ညာလက်အတွက်လက်နံပါတ်2 3 4 1 1 1 4 3 2လက်နှစ်ဖက်ပေါင်းမယ်ဆိုရင်ဒိုရေမီဖာဆိုဖာမီရေဒို F sharp ရှိတဲ့နေရာတွေကိုဒိုရေမီဖာဆိုဖာမီရေဒိုလိုက်ပြီးမယ်လေ့ကျင့်ခန်းနဲ့ပြန်ပေါင်းမယ် C အတွက်ဖြစ်တယ် C sharp အတွက် D အတွက် D sharp အတွက် E အတွက် F အတွက် F sharp အတွက်ဟုတ်ပြီပြန်ချိန်လာမယ်